ကျွန်တော်တို့ကတော့အကယ်မီပရက်ဆစ်ဘူးမှာပညာသင်ကြားနေတော့ဘောက်ရှ်1G3 1-2မှာကျောင်းသားတွေများပဲဖြစ်ပါတယ်ကျွန်တော်တို့ဒီဇာမာကတီချာတော်ကိုတွေ့ဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ပြောမယ့်အကြောင်းအရာလေးကတော့မြန်မာနိုင်ငံကိုကမ္ဘာအလယ်မှာကုန်ဆောင်ပေးခဲ့တဲ့လူများလက်ချိုးပြီးလူများပါတယ် ရလေဖာကန်ကြီးပို့ကျော်အောင်ဆန်းရင်းရင်းတို့ရဲ့သူရှင်တော်ဆာဆူကြီးကုလသမဂ္ဂအတွင်းမှုချုပ်ဦးတန်းတို့ဆိုရင်ကမ္ဘာအလယ်မှာမြန်မာနိုင်ငံနဲ့တွဲပြီးမြင်တဲ့ပုဂ္ဂိုလ်တောင်ဖြစ်ပါတယ်ဦးတန်းအကြောင်းကိုလူကြီးတွေကသိပေမဲ့ယနေ့ခေတ်လူငယ်တွေသိမသိကြတော့ပါဘူးဒါကြောင့်ဦးတန်းအကြောင်းကိုကျွန်တော်တို့သိသလောက်ညှဝေပေးပြရစီခင်ဗျာ ဦးတန်ဟာ1928ခုနှစ်ဇန်နဝါရီလ22ရက်နေ့မှာအေရဝီလမ်းကြီးသားကြီးဦးဦးမင်းခရိုင်ဝတ္တနော်မြို့နယ်မှာဦးထားတဲ့ဦးဦးနဲ့မြင်းကျင်တော်နန်းတောင်တုံးမှာဗမာမြင်ခဲ့ပါတယ်ဝေချင်းလေးရောက်အနက်အကြီးဆုံးသားဖြစ်ပါတယ်ခင်ဗျဦးတန်ဟာငယ်စဉ်ကတည်းကစာဖတ်ဝဒနာပါပြီးစာတော်တဲ့ကျောင်းသားတို့ဖြစ်တယ်ငယ်စဉ်ကပင်စာရေးစရာဖြစ်ရန်ဝဒနာထောင်ခဲ့သည်ဖတ်ခင်ထံမှအင်္
Kunema, Yango Dagoro, Ma Ubasara, Amigere. Yama, do this and not attend, eat hard on air. A fair one to appear, Pawangere. Yama and the other man to keep the Kabakula Tamaka e. The day I'm out to a dream mucho chica, Tanguya tells at the Kunema, Tanguya, Kunasa, the Kuniati. ဆန်နေတာကာလအတွင်းကြီးမားစွာသောကမ္ဘာအရေးကြီးခြင်းများကိုအောင်မြင်စွာဖြစ်ရှိနိုင်ခဲ့သည်အထွေထွေတွင်မှုကျောက်တာဝန်ကိုဥရောပသားမဟုတ်သူများထဲမှအာရှမှပထမဆုံးကုလသမဂ္ဂအထွေထွေတွင်မှုကျောက်ဖြစ်သည်ဥတန်အားသူများဝယ်ကြောက်တယ်ဆိုတဲ့အရာကိုသူ့အတွက်တော်ချီးမွမ်းတော်လို့ပဲရှိတယ်1948ဆနေမြာအနာဒီမိုကရေစီဆနေသည့်အခက်အခဲဆုံးဖြစ်သည့်ဒီမိုကရေစီဆနေအောင်မြင်ရန်ပြည်သူပြည်သားတို့သည်အတိအမြ
Pisilini, Toja, Besan Nashinandi, Pinata Yami, Singing Nongiago, Dona Zayami, Pinati, Nangai, Achila, Achila, Asepiti, Utanga, Joget. Utanha, Dome Mojo Yadu Gane, Nayu be now, Yuria Muma, Salani Tani, somebody will be easy fit and Nayu Gane. ကဘာကြီးတဲ့တမူထားတဲ့ဦးတန်အထောင်900ခုနှစ်ဆက်လေးခုနှစ်ဝင်ပါလာနဆန်ငါးနေပါလူရောင်မြုံနိုင်အစုတ်ကင်စာဖြစ်ွယ်လုံးခဲ့ပါသည်ဦးတန်ယုတ်ကလဟာဒီကင်ပါလာတရနေ့တွင်မြန်မာနိုင်ငံသို့ရောက်လာပြီးအစိုးရကကြိုက်ကဆန်ဝင်တွင်မန်တက်ငယ်တစ်ခုဖြင့်ထားရှိပြီးဒီဇင်ဘာလ9ရက်နေ့တွင်ကျန်တော်တင်ကြိုင်တွင်တကြိုမီဦးတင်ရခဲ့သည်နိုင်ငံကုန်ဆောင်တအူအား အခမ်းအနားနဲ့တချို့မီဟူမြောင်းလင်းထားသောចောင်းသားများနှင့်ဒီသူများမကျင်တဲ့ကြာရည်ဒီဇင်ဘာလ9ရက်နေ့မတချို့မီနိုင်ဝိုင်းအလို့တွင်ចောင်းသားများရောက်လာပြီးဦးတန်ယုတ်ကလအတက်ကတော်ဝင်းအတွင်တို့ရလာရောက်တည်ဆောင်သွားကြသည်ចောင်းသားများကဦးတန်ယုတ်ကလအထောင်962ခုနှစ်အရေးတော်ဝင်အစိုးရကပုံဖက်ဖြစ်တည်ခဲ့သောចောင်းသားသမဂ္ဂအဆောက်အဦနေရအဟောင်း တွင်ဒီဇင်ဘာလ10ရက်နေ့၌အခမ်းအနားပြုလုပ်ကဂူရွန်းတချို့ပဲကြသည်ဒီဇင်ဘာလ17ရက်အနက်2နာရီခန့်တွင်အစိုးရကចောင်းသားများအားအကြမ်းဖက်နေနေပြီးဘိမှန်အားဖြိုကျဖြက်စည်းကယုတ်ကလက်အားလူယူပဲကြသည်ညာတွင်ချင်းပင်ရွှေတဟုံးချောင်းပန်းမုတ်အနီးကန်တော်မင်းပန်းကြံပြီးတွင်နှုတ်နံတချို့ခဲ့သည် 1,950ကျော်အကြောင်းထုတ်ပြီးထောင်ချခဲ့သည်။ဦးတန်အတက်တရာအပြည့်အမတ်တရာအခမ်းအနားတွေကိုမြန်မာနိုင်ငံအပါအဝင်ထိုင်းမလေးရှားစတဲ့ကမ္ဘာနေရာတော်တော်များများမှာပုံစံမျိုးမျိုးနဲ့ကျင်းပခဲ့ပါတယ်။ဦးတန်အားနိုင်ငံတကာအလဲမှာမြန်မာကုန်ပို့ဆောင်ပေးနိုင်တဲ့မြန်မာတမျိုးသားလုံးရဲ့ကုန်လုံးဖွဲ့အားကောင်းဆောင်အဖြစ်တမိုင်းမော်ကုန်ထုတ်နိုင်ခဲ့ပါတယ်။ ကျွန်တော်တို့ဟာចောင်းသားတမိုင်းကိုတည်ရပါမယ်ကျွန်တော်တို့အရှိကနောင်သောចောင်းသားများဟာကြာရတောင်ဖြစ်သောဟန်ကိုရ63ဟန်ကိုရ84ဟန်ကိုရ81အရေးတော်ပုံများ
Jinya Adrema, Changda Sura Tamango Gondugo, Ata Dwe Chui Najimbi, Yinanga Jare, Janoro Lejao, Siaji, Yota Lumimi, Tamala, Omandiago, Gogo, Padati, Makato, Yuche, Mune, Naonaga, Gujitu, Najavazi, Lux and Abulada. Dancing to the Jin, Dujaya, to Yego, Mogu, and Jang O'Jin, the Guasia, Siamamia, Jangda, Jangunya, Ajitu, the Mangana.